ကျွန်တော်ဒီနေ့ဗီဒီယိုမှာကြတော့အန်ထူတိတ်ရဲ့ဘဝဆက်လိုက်ရင်အန်ထူတိတ်ဘယ်လိုမျိုးခေတ်ပေါက်စားဖြစ်လာလဲ။နောက်ပြတော့သူ့ဘာလို့ဘန်သွားလာလဲဆိုရှယ်မီဒီယာနဲ့။နောက်ပြတော့အဲ့ဒီဘန်နဲ့မှုနဲ့ပတ်သက်ပြီးတော့သူ့ဘာတုံ့ပြန်လဲ။နောက်ပြတော့နှစ်ထောင်ဆတ်ချောက်ခုနှစ်မှာသူကအမျိုးသမီးတယောက်ပါရီနာတွေခပ်ပါရီနာရိုက်တယ်လို့ပြောတာ။အဲ့ဒီဥစ္စာကလည်းတည်င
Washington New America မှာ December 14ရက်နေ့မှာသူ့မွေးဖောက်ခဲ့တယ်။သူ့ရဲ့အဖေကကျတော့ African American ဖြစ်ပါတယ်။သူ့ရဲ့အမေကကျတော့ England to British ဖြစ်ပါတယ်။သူ့ရဲ့လူမျိုးကကျတော့ American British ဖြစ်ပါတယ်။သူကကျတော့ Professional Kickboxer တယောက်ပါ။သူကနောက်ကျတော့ ISKA World Champion တယောက်လည်းဖြစ်တယ်။နောက်ပြန်တဲ့ Fusion Champion တယောက်လည်းဖြစ်တယ်။သူ့ရဲ့အသက်ကတော့အခုဆိုရင်တော့35နှစ်တောင်ရှိပါပြီ။သူကကြတော့အရင်တော့တော့အဲ့လောက်နာမည်မကြီးခဲ့ပါဘူးအခုဆိုရင်တော့အခု social media တွေမှာတော်တော်လေးနာမည်ကြီးလာခဲ့တဲ့သူတယောက်ပါအဲ့ဒါအကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးကျွန်တော်သူ့ရဲ့ follower လည်းမဟုတ်သူ့လိုသူ့ရဲ့ hater လည်းမဟုတ်ပါကျွန်တော်ဒီတန်းစိတ်ဝင်စားလို့တင်ဆက်ပေးလိုက်တာပါသူ့ကိုကြတော့ Water Rig Army Hospital မှာမွေးဖောက်ခဲ့တယ်သူ့မွေးဖောက်ပြီးတော့နှစ်ပတ်လောက်ကြာတဲ့အချိန်မှာသူ့မှာနှာခေါင်းသွေးယူတဲ့ယောဂါရှိတယ်ဆိုတာသိခဲ့ရတယ်ဆရာဝန်ကသိခဲ့တာပေါ့သူ့ကင်ပြီးတော့အဲ့လိုဆရာဝန်ကကြည့်တဲ့အချိန်မှာသူလုံးဝမငိုခဲ့ပါဘာလို့မငိုခဲ့တာဘယ်သူမှမသိဘူး။သူပြောတာကတော့ကျွန်တော်ငငယ်လေးရတဲ့သူများစိတ်ဝင်စားအောင်လုပ်ဖို့သူများရှိတာ attention ရဖို့ဆိုပြီးကျွန်တော်ဘယ်တော့မှမငိုဘူးတဲ့။အဲ့လိုမျိုးပြောခဲ့တာ။အရင်စိတ်ဝင်စားဖို့ကောင်းတယ်။အခုမွေးကစားကလေးတယောက်ကအဲ့လိုမျိုးနှာခေါင်းသွေးရှံတာဘာလို့ဆိုရင်ဘလို့ပုံမလဲ။ရစရာမရှိအောင်တော့ငိုလိုက်မယ်။သူကစိတ်ယုံတစ်ခုလုံးဆွညံသွားလိုက်ပြီ။ဒါပေမဲ့ तू ကတော့လုံးဝမငိုခဲ့ပါဘူး။သူ့အသက်၄နှစ်မှာ तू မူဂျိုသွားတယ်။အဲ့မူဂျိုမှာ तू တဖြည်းဖြည်းနဲ့ကြောင်းတက်နေနေအမှသူ wrestling တခုလာတယ် wrestling ဆိုတော့ WWE fight လို့ဘူးပေါ့အဲ့ဒီမှာ wrestling မှာသူဝင်ပြရင်သူဒုတိယဆုရခဲ့နောက်တော့သူတို့မိသားစုအချင်းကြီးအဲ့လိုမျိုးပြဿနာတွေတက်ပြီးတော့သူတို့မိသားစုကွဲသွားတယ်သူ့ဖေကတက်တက်သွားလိုက်တယ်သူ့အမေကတက်တက်သွားလိုက်သူကကြတော့သူ့အမေနဲ့သူလိုက်သွားတာအင်္ဂလန်နိုင်ငံကိုလိုက်သွားတာပေါ့သူတို့ဘဝအဖေမရှိတော့အရန်အောင်မှခက်ခဲခဲ့တယ်ဒါအဖေမရှိတဲ့လူတွေတိမှာပါအဲ့ဒီခက်ခဲအောင်သူကြောင်းတက်ဖို့တော့ဘလောက်အခက်ခဲရှိလဲဆိုသူမနဲ့ငန်းနိုင်ထားမနက်9နာရီထားပြီးတော့အချိန်ပိုင်းအလုပ်တစ်ခုလုပ်လေပေါ့အဲ့လိုကဘာလဲဆိုတော့မနက်အစောကြီးဟိုအင်္ဂလန်နိုင်ငံဆိုတော့အရန်အေးတယ်လေအရန်အေးခဲ့တဲ့တစ်တာအလုံး80ဝန်းသူဈေးကိုပို့ပေးရတဲ့အလုပ်ပါနောက်ပြကြမှာသူကြောင်းတက်တယ်အဲ့လိုပဲသူဟိုအားလိုက်ရက်နေမှာပဲအဲ့လိုမျိုးစနေတနင်္ဂနွေပေါ့အဲ့လိုမျိုးအားလိုက်ရက်နေမှာသူဘာလုပ်လို့ဆိုတော့ဈေးသွားပြီးတော့ဈေးထဲမှာနှားတွေကြက်တွေကိုခုတ်တဲ့အလုပ်လုပ်တယ်သူအစပိုင်းမှာအရန်ခတ်ခဲ့တယ်ခလေးဆိုတော့တော်တော်လေးခတ်ခဲ့တာပေါ့သူလက်တွေကိုလည်းအဲ့လိုခုတ်မိတာလေးရှာမိတာဖြစ်တယ်နောက်ပိုင်းတော့သူအရန်ကျွမ်းလာခဲ့တယ်သူပြောရတာကျတော့ဟိုလက်မပြောနဲ့တဲ့လက်သေးတော်သူမခုတ်ခဲ့ဘူးလေရှင်းသားကြည့်ပါဘယ်လောက်ထိလေးစားနေတာကောင်းတယ်ခလေးတယ်ဆိုသူ့အမေတော်တော်လေးတိတက်တာပေါ့ကျွန်တော်တို့ဆိုရင်အဲ့တုန်းက17နှစ်အရွယ်ကြောင်းသွားပြီးတော့ ACA 8နေမှာမနက်7နာရီလောက်မှထားတယ်အဲ့လိုမျိုးအရွယ်လေးပေါ့သူကလိုတက်မြို့မှာပဲအဖေမရှိမနဲ့ကြီးပင်းခဲ့ရတယ်ပေါ့သူ့အမေကလည်းတာမန်မျိုးသမီးတော့မဟုတ်သူ့အမေကပြောတော့ဆိုရင်ပြေးခုံပြေးအားကစားလို့ဘာလို့မှအရန်ကျွမ်းတယ်လို့ဆရာမတယောက်ပေါ့တော်တော်လေးကမှလေပေါ့အဲ့ပြန်သူ့မရဲ့လက်တီချက်ရတဲ့ဘလို့ငိုသူတင်စားတာလဲဆိုတော့ဖိုက်တာတယောက်ရဲ့လက်တီနဲ့တူတယ်သူ့မရလဲသူ့အလိုမဘလို့တိုက်ခိုက်ရမလဲဆိုတော့သူကတင်ပေးခဲ့တယ်ပေါ့တနေ့မှာခါနီဝယ်ပွဲတပွဲမှာပေါ့အလိုမဆက်တွေကိုလက်တီနဲ့ထိုးရတယ်အဲ့လိုလက်တီဘလောက်ဆွမ်းလဲဆိုတော့အလိုဆက်တွေကိုထိုးပြီးတော့နံပါတ်တွေတွားတယ်အဲ့လို TikTok လောက်မှာခဏခဏတက်လာတယ်ပေါ့အဲ့ဒီပွဲမှာသူကလူကြီးတွေအများကြီးထိုးနေတယ်ပေါ့အဲ့တော့သူလူကြီးတွေကတိတ်ပြီးတော့အာမပြင်းအဲ့ဒါသူကထိုးပြလိုက်တယ်အမှသူကဟိုအဲ့လိုခေါင်းလောက်ပါမြည်ပြီးတော့နံပါတ်တွေအများကြီးရပါတော့ပါအဲ့ဒါကိုဘောက်ဆင်ထရိနာတယောက်ပေါ့အဲ့ခစ်ဘောက်ဆင်ထရိနာတယောက်အမစူပါစစ်ဆိုတဲ့လူတယောက်ကတွေ့ပါတော့ကန်ညမာအဲ့ဆရာရှူရောက်လာပေါ့သူ့ဆရာလည်းသူ့တေချာတင်ပေးတယ်ပေါ့သူဘလောက်ထိအောင်မြင်လာလဲဆိုတော့ဒီစုတွေပါရခဲ့တယ်ပေါ့2009ခုနှစ်မှာ INKF British Kasua World Champion 2009ခုနှစ်မှာပဲ ISKA English Content Kasua World Champion 2017ခုနှစ်မှာ ISKAWofu Konda Light Heavyweight Champion 2012ခုနှစ်မှာ Amfusion Tournament of the Gladiator Tournament Runner Up 2013ခုနှစ်မှာ ISKA Wofu Konda Light Cruiserweight Champion 2014ခုနှစ်မှာ Amfusion Live World Champion သူကအဲ့ဒီစုတွေအများကြီးသူတယောက်တည်းရခဲ့တာပေါ့နောက်ကျတော့ Antutey ကကောင်မလေးတယောက်ပါးတဲ့နားတွေရိုက်ပြီးခပောက်ထုတ်ပြီးရိုက်တယ်လို့ပြောရမလားအဲ့ဒါကြောင့်2006ခုနှစ်ကဖြစ်ခဲ့တာပါအဲ့ဒါကြတော့ UK မှာဖြစ်တဲ့ Big Brother ဆိုတဲ့ show မှာအဲ့ဒါကြတော့ game တစ်ခုပါသူတို့ကလာတမင်တက်တက်အဲ့လိုမျိုး
लोकवाट खुबो तमने देखे याई डाम हो ऐरा जरो चनो ब्योरा महो अरे कामली कोणा ब्योरा आई कामली या जरो एंड्रू डे ये यीजा हाँ बा तुरुवाला खुरो तंगे जी पिने वातरो तुरु तंगे जी पिने डोंबे तिला अलाव आई कामली या वीडियो ने देखवाते चाशिन ब्याबीरा हम जो व्हाट्सएप दिया ले अराने पत्तर डोटी चाशिन ब्याबीरा ซาดิเพอูอัจฉริยะเนี่ยสุปองมาร์เก็ตเนี่ยอสตู้ก็แบนออกอ่ะป่ะตู่บาลุบาลุบแบนอ่ะเลยสุดแล้วอัจฉริยะอะหมายชื่อแล้วมันโชอัจฉริยะอยู่จังเปล่าๆไปขึ้นมาอยู่ๆตอดเลยลัวเลยไอ้หลุมซิงเนี่ยแหละเตะตะทีดิไปไอซ์สปาร์คลิงวาเตอร์ตองไหนนะแหละนอกจากเราไม้มาเนี่ยกามะมาวอ่ะอูเนี่ยบาบิโลเลยสุดแล้วไม้มาเนี่ยตาวินอยู่ใส่ไม่ชื่อรู้แหละแมงกะลีเตียวกาปิไล่เลยมะจ๊ะไอ้แมงกะลีอ่ะม้องไล่ดิม้องไม่รู
ကျွန်တော်ကတော့ဒီနေ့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 ကျွန
င်းအဖြစ်တွေပါတယ်တော့လည်းလုံးဝစိတ်မစောင်းလုံးဝလည်းလက်မခံဘူးတဲ့နောက်ကြတော့တဲ့မင်းဟာတဲ့စစ်သားဖြစ်ချင်တယ်ဆိုရင်လည်းမင်းဟုတ်တဲ့စစ်သားဖြစ်ကမ်းလည်းမယ်တဲ့မင်းကိုယ်နိုင်ငံကိုကာကွယ်ဖို့တဲ့သူများနိုင်ငံကိုတွတ်တိုက်ဖို့ဟုတ်တဲ့မင်းကိုအဓိကထားလိုက်မယ်တဲ့အဲ့ဒါ तू ပြောချင်တာကြတော့အမေရိကကိုရည်ညွှန်းပြီးတော့ပြောချင်တာပေါ့နောက်တစ်ခုကကြတော့မင်းကဆရာဝန်လောက်မယ်ဆိုရင်လည်းမင်းဘဝတောက်လျှောက်လို့စာရီကြက်ကြက်ကြက်လုံးဝစာရီကြက်ပြီးတော့မင်းအသက်ကြီးမှမင်းဆရာဝန်ဖြစ်လိုက်မယ်နဲ့နောက်ပြကြမှာမင်းအသက်လုံးဝကြီးသွားမှာမင်းဆိုင်ကတစီဝယ်နိုင်လိုက်မယ်တဲ့ဒါကြတော့ကျွန်တော်တချို့အချက်တွေပဲကျွန်တော်အဓိကအချက်တွေပဲကျွန်တော်ပြောပြပေးသွားတာပေါ့နောက်ပြကြတော့သူ့မုန်းတဲ့လူကကြတော့ဘလို့မပြောလဲဆိုတော့မင်းတကယ်လို့တဲ့သူ့ကိုကြိုက်နေမယ်ဆိုမင်းဘဝမှာဘယ်တော့မှရည်စားရမှာမဟုတ်ဘူးလေအဲ့လိုမျိုးပြောကြရပေါ့ဖောက်ပိန်ဖြစ်သွားလိုက်ပဲအဲ့လိုမျိုးပြောကြရလို့သူ့ကြိုက်တဲ့လူကကြတော့သူ့ဘလို့မ screen shot တွေပါဟိုသူ့ရဲ့ဓာတ်ပုံတွေပါဖုန်းထဲမှာ wallpaper ထားတဲ့လူလည်းရှိတယ်။နောက်ပြတချို့ကကျတော့ तू อ่ะအမှန်တရားပြောနေတာအဲ့လိုမျိုးလေလည်းရှိတယ်။ဒါမှလည်းကျွန်တော်အထင်တော့ तू อ่ะကျတော့အဆုံးရောက်နေတာပေါ့။နောက်ပြ तू อ่ะကျင့်သုံးနေတဲ့စနစ်တွေကကျတော့အရင်တော့အိန္ဒိယကျင့်သုံးနေပေါ့။အမျိုးသမီးကအိမ်မှာပဲနေရမှာအဲ့လိုမျိုးအမျိုးသမီးနှိမ်နှင်းတမလူက तू อ่ะစကားပြောရတာပေါ့။မိတ်ဆွေကဘယ်လိုထင်လဲ။အဲ့ဒီမှာတစ်ချက်တော့ comment မှာရေးကြည့်ပေါ့။ကျွန်တော်ဒီ video တစ်ပုတ်ရဖို့အချိန်9နာရီလောက်ပြီးပြီးတော့လုပ်လာတယ်။အဲ့အကြောင်းမို့ like လေးတစ်ခုလောက်တော့ပေးစီချင်ပါတယ်ဘာလို့လဲဆိုတော့မိတ်ဆွေပေးတဲ့ like ကကျွန်တော်တို့ခွန်အားတွေဖြစ်စေချင်နောက်ထပ်ဘာဗီဒီယိုတွေရိုက်ပေးရမလဲအဲ့ဒါကို comment မှာရေးပေးခဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်ဇောထောင်ပါ